အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတည်းအားလုံးမင်္ဂလာပါကျွန်တော်တို့အားလုံးတည်ပြီးသား2026ကမ္ဘာဖလားပြိုင်ပွဲကြီးကိုအမေရိကန်နိုင်ငံရဲ့ကနေဒါရဲ့မက္ကဆီကိုရဲ့သုံးနိုင်ငံမှာကျင်းပမယ်ဆိုတော့2026 FIFA ကမ္ဘာဖလားပြိုင်ပွဲကိုအမေရိကန်နိုင်ငံကပိုလူပွဲကိုကျင်းပမှာပေါ့လေ MetLife Stadium ဆိုတာရှိတယ် New Jersey ကကွဲမှာသူတို့ရွေးထားပြီးသားဆိုတော့နိုင်ငံသုံးနိုင်ငံပေါ့လေလာမယ့်ဇွန်17ရက်နေ့ကနေဇူလိုင်19ရက်နေ့ထိကျင်းပမယ်တိုက်ကြီး6တိုက်ကနေပြိုင်ပွဲဝင်48သိန်းတိဝင်ခွင့်ရတယ်ဆိုတော့ FIFA World Cup နဲ့ပတ်သက်လို့ကျွန်တော်တို့ကမ္ဘာဖလားပြိုင်ပွဲကြီးကိုကျွန်တော်တို့အစဲလာပေါ့လေကျွန်တော်တို့တမိုင်းတစ်လျှောက်မှာ FIFA ရဲ့ကမ္ဘာဖလားပြိုင်ပွဲကြီးကိုကျွန်တော်တို့အချိန်ချင်းကျင်းပနေနေတဲ့ချိန်ပြီးတစ်ချိန်အသင်းတွေပြောင်းလာတာပေါ့လေ FIFA ပြိုင်ပွဲကြီးကို1930ခုနှစ်မှာစပြီးကျင်းပတယ်1930ခုနှစ်မှာစပြီးကျင်းပတဲ့အချိန်30 34 38ပြီးတော့မှအဲ့လိုဇက်တိုက်ပြီးဒုတိယကမ္ဘာစစ်ပထမကမ္ဘာစစ်မှာနားတယ်အဲ့ကနေမှစဇက်တိုက်ကျင်းပနိုင်နေတဲ့အခုကမ္ဘာဖလားပြိုင်ပွဲကြီးကအချိန်ခုဆိုရင်ပြာကျွန်တော်တို့30မှာစကျင်းပတယ်အဲ့တော့ပြိုင်ပွဲဝင်အသင်း13သင်းရှိတယ်အဲ့ကနေမှစရင်ကျွန်တော်တို့34မှာပြိုင်ပွဲဝင်16သင်းထိရှိတယ်38ကြတော့ပြိုင်ပွဲဝင်အသင်း15သင်းဖြစ်သွားတယ်နောက်40နဲ့46ထိကကမ္ဘာစစ်ဖြစ်တဲ့အတွက်ကြောင့်ဒုတိယကမ္ဘာစစ်မှာသူတို့ FIFA World Cup ကိုရပ်ထားပြီးတော့မှ1950ကျမှစပြီးကျင်းပတယ်ဆိုတော့ကျွန်တော်မှတ်မှတ်ရရပထမဆုံးကျင်းပတဲ့3ချိန်မှာဥရုဂွေးကပထမဆုံးကျင်းချက်အဲ့ခေတ်က FIFA ရဲ့ကမ္ဘာဖလားပြိုင်ပွဲအဲ့ခေတ်မှာအိုလံပစ်ကပိုနာမည်ကြီးရဗျာအိုလံပစ်ပြိုင်ပွဲမှာဘောလုံးအားကစားနေရှိတယ်အဲ့မှာချန်ပီယံရွှေစေးရတဲ့ပိုနာမည်ကြီးတယ်ဒါမဲ့လည်းကမ္ဘာဘောလုံးဖွဲ့ချုပ် FIFA လို့ဖြစ်လာမယ့်ဒီအဖွဲ့အစည်းကနေโอเคငါတို့အိုလံပစ်ကဖာရိုသဂိမ်းပြိုင်ပွဲထပ်စားရင်ဘောလုံးပြိုင်ပွဲတည်တံ့တစ်ခုငါတို့လုပ်ဖို့စဉ်းစားခြင်းတည်းဆိုပြီးသူတို့စဉ်းစားပြီးတော့မှ FIFA ပြိုင်ပွဲကိုဖန်တီးလိုက်ရင်လည်းစတာအဲ့တုန်းကတချို့သင်းတွေက white card လုပ်ပြီးလာမပြိုင်တာတွေပါလေရှိတယ်ဆိုတော့ပထမဆုံးပြိုင်ပွဲမှာ Uruguay Champion ဖြစ်တယ်သူတို့နိုင်ငံမှာပဲကျင်းပပြီးတော့ Argentina ကို 4-2 နဲ့နိုင်သွားတာဒုတိယအချိန် Italy ကသူတို့ဥရောပမှာကျင်းပတဲ့အချိန်မှာ Italy က Czechoslovakia ကိုနိုင်ပြီး Champion ဖြစ်ပြီးတော့1938ခုနှစ်ပြည်သစ်မှာကျင်းပတဲ့ပြိုင်ပွဲမှာ Italy ပဲ Hungary ကိုနိုင်တယ်နောက်ကမ္ဘာစစ်ဖြစ်တော့40နဲ့46နှစ်ချိန်ဆက်နားပြီးတော့1950မှာကျင်းပတယ်အဲကြတော့ Uruguay ကအင်ရှင်ဖြစ်ပြန်လို့ရတယ်ဒုတိယအချိန်လုပ်တဲ့အချိန်မှာ Brazil ကိုသူတို့နိုင်ပြီး Champion ဖြစ်ပြီးတော့မှ54မှာအနောက်ဂျာမနီစဖြစ်တယ်ပြီးတော့မှ58မှာ Brazil 62မှာ Brazil ကတမိုင်းတစ်လျှောက်ကို Italy ပြီးတဲ့အချိန်မှာနှစ်ချိန်ဆက်ရပြီးတော့မှကျွန်တော်တို့နာမည်ကြီး England က66မှာရတယ်ဆိုတော့ FIFA World Cup နဲ့ပတ်သက်လို့ကျွန်တော်ပြောချင်တာပါလေဆိုတော့အခု66နောက်ပိုင်းလဲကြတော့ Brazil Germany Argentina Italy Argentina နောက်ဂျာမနီပေါ့လေ Brazil နဲ့အခုနောက်ဆုံးကျွန်တော်တို့ဘောလုံးပြည့်တက်တဲ့စတည်တဲ့အချိန်က90ခုနှစ်ကမ္ဘာဖလား majority ကတော့မမီကြဘူးပေါ့လေကျွန်တော်တို့ကနည်းနည်းမီတယ်ဒါပေမဲ့ကျွန်တော် generation က90နဲ့94ပေါ့လေ94မှာ Brazil ပိုဆွဲတယ်98မှာပြင်သစ်ပိုဆွဲတယ်2002မှာ Brazil ပိုဆွဲပြီးတော့2006မှာ Italy 2010မှာ Spain ပိုဆွဲပြီးတော့2014မှာ Germany ပိုဆွဲတယ်2018မှာပြင်သစ်ပိုဆွဲပြီးတော့2022မှာ Argentina ပိုဆွဲတယ်အခုကနောက်3ချိန်ကိုသူတို့ရွေးပြီးသွားပြီ2026ခုနှစ်မှာ American နိုင်ငံရဲ့ Mexico ရဲ့ Canada ရဲ့ကပူးတွဲအင်ရှင်ဖြစ်ခြင်းပါမယ်2030ခုနှစ်မှာမော်ရိုကိုရဲ့ပိုတူဂီရဲ့စပိန်ရဲ့ကပူးတွဲအင်ရှင်ဒါပေမဲ့ FIFA ကမ္ဘာဖလားပြိုင်ပွဲကြီးကိုကျင်းပတဲ့နှစ်တရာပြည့်အထိမ်းအမှတ်အတွက်ဘာလို့ဆိုတော့သူက1930မှာစကျင်းတာဆိုတော့နှစ်တရာပြည့်အထိမ်းအမှတ်အနေနဲ့ပထမဆုံးကျင်းပခွင့်ရတဲ့ထဲက Argentina နဲ့ Uruguay နိုင်ငံကိုပူးတွဲအင်ရှင်ဖြစ်ပွဲစဉ်တစ်အဖွဲ့ပွဲတွေကိုပေးကမ်းတယ်ဆိုတော့သူတို့ကပွဲစဉ်တစ်မှာပဲပူးတွဲဆိုတော့သူတို့တော့တရားတော့၅နိုင်ငံဒါပေမဲ့ Argentina နဲ့ Uruguay ကိုဖွင့်ပွဲအနေနဲ့သူတို့ပွဲတွေကိုပေးကမ်းပြီးတော့မှတကယ့်နိုင်ငံအင်ရှင်က၃နိုင်ငံ Morocco ရဲ့ Portugal ရဲ့ Spain ရဲ့၃နိုင်ငံဆိုတော့လာမယ့်ကမ္ဘာဖလားပြိုင်ပွဲဟာ၃နိုင်ငံကျင်းပမယ် Mexico Canada American 2030မှာ Morocco ရဲ့ Portugal ရဲ့ Spain ရဲ့ပြီးတော့မှ2034မှာ Saudi Arabia ကအင်ရှင်ဖြစ်ကျင်းပမယ်ဆိုတော့ Saudi ကအာရှမြေမှာ Qatar ပြီးထပ်ကျင်းပမယ်ဆိုတော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့94 ठी FIFA ကပြိုင်ပွဲဝင်ကို24သင်းပဲဆိုတော့1998ကမ္ဘာဖလားပြိုင်ပွဲ ठी FIFA ရဲ့ကမ္ဘာဖလားပြိုင်ပွဲမှာပြိုင်ပွဲဝင်16သင်းပဲရှိတယ်16သင်းကနေ82ကမ္ဘာဖလားပြိုင်ပွဲစပိန်မှာလုပ်တဲ့ပြိုင်ပွဲမှာစပြီးတော့ပြိုင်ပွဲဝင်24သင်းပြောင်းတယ်အဲ့ကနေမှစသူတို့32သင်းကို1998ပြင်သစ်ပြိုင်ပွဲမှာစပြီးတော့ပြောင်းတယ်အဲ့တော့ပြင်သစ်ချန်ပီယံဖြစ်တယ်အဲ့လိုမျိုးနဲ့32သင်းကို98 2002 2006 2010 2014 18 22ခုနှစ်ချိန်ကျင်းပပြီးတဲ့အချိန်မှာအခုဒီတစ်ချိန်မှာ48သင်းပြိုင်ပွဲ48သင်းကြတော့ဖောင်းပွားတာပေါ့ဗျာပြိုင်ပွဲကြီးကဒါပေမဲ့သပိုင်းတစ်လျှောက်မှာနှစ်သင်းထပ်ပို့ပြီးအင်ရှင်လောက်တာတခါမှမရှိဘူးအဲ့လိုမျိုးနှစ်သင်းလောက်တာဆိုလို့တောင်ကိုရီးယားနဲ့ဂျပန်က2000နဲ့မှလောက်ဘူးတယ်အဲ့တော့ကျွန်တော်ကဆယ်တန်းအောင်ပြီးတော့နီးပညာတက်ကူအနေနဲ့မူပြီးမှတွတ်တက်နေတဲ့အချိန်ចောင်းသားဘွားပေါ့လေအဲ့အချိန်မှာကမ္ဘာဖလားလောက်တယ်ကိုရီးယားနဲ့ဂျပန်
ကိုနေချင်ပါအဲ့ဒါတမိုင်းတစ်ချောင်းမှာဒါပဲလုပ်ဘူးအခုဆိုရင်နောက်နှစ်ချိန်ကအိရှင်ဖြစ်အသင်းကြီးတွေကြီးပဲဆိုတော့ကနေဒါမက္ကဆီကိုအမေရိကန်ကလာမယ့်တစ်ချိန်မှာအဓိကလုပ်မယ်ပြီးတာနဲ့မော်ရိုကိုရဲ့ပေါ်တူဂီရဲ့စပိန်သုံးသင်းကအဓိက main အိရှင်ဖြစ်ပြီးတော့မှအာဂျင်တီးနားရဲ့ဥရုဂွေးရဲ့ကိုသူတို့ရဲ့ opening game တွေကိုအိရှင်ဖြစ်ပေးတယ်ပြီးတော့မှဆိုဒီအာရေဗျာ34ဆိုတော့အခု48သဲမှာဘလောက်ခွဲတန်းရကြမလဲကျွန်တော်ကြည့်ရမယ် FIFA ရဲ့ကမ္ဘာ့ဖလားပြိုင်ပွဲမှာပြိုင်ပွဲဝင် FIFA နိုင်ငံက210ကျော်ရှိတယ်အဲ့နိုင်ငံထဲမှာပြိုင်ပွဲဝင်48သင်းဆိုတော့တော်တော်လေးတိုးလိုက်ပြီဆိုတော့2026မှာအာရှဆုံးဆွေးကူတတိယအဆင့်ကိုရောက်ပြီတောင်အမေရိကဆုံးကပွဲစဉ်ခုံရောက်ပြီဒါပေမဲ့ဥရောပကမကစားရသေးဘူးဒါပေမဲ့တခြားလိဂ်တွေမကစားရသေးဘူးဒါပေမဲ့အခုလောလောဆယ်မှာ FIFA ကမ္ဘာ့ဖလားပြိုင်ပွဲကြီးရဲ့ခွဲတန်းပေါ့လေဒါ FIFA ကမ္ဘာ့ဖလားပြိုင်ပွဲရဲ့ခွဲတန်းကျင်းပတဲ့အခါမှာအခုလောလောဆယ်2028ကမ္ဘာ့ဖလားပြိုင်ပွဲမှာခွဲတန်းနေနဲ့ပေးထားတာပေါ့လေပေးထားတဲ့အထက်မှာအာရှဆုံးကနေစုစုပေါင်း8သင်းခြေစပွဲအောင်မယ်ပြီးခဲ့တဲ့ World Cup က4သင်းပဲအောင်တယ်ကိုက8နေရာကွဲပြီးလိုက်တယ်ဆိုတော့အာရှပြီးခဲ့တဲ့ခေါက်တက်ပိုတက်သွားတယ်ဆိုတော့နောက်ထပ်သူက extra position 4နေရာကျော်ထက်ရတယ်8.5ရတဲ့သဘောညာအာရှမှာပြိုင်ပွဲဝင်နိုင်ငံပေါင်း46နိုင်ငံရှိတယ်အဲ့ဒီအတွက်ကြောင့်သူတို့ကို8.5ပေးပြီးတော့အာဖရိကတိုက်ကပုံမှန်9နိုင်ငံပဲရတယ်ဝင်ခွင့်ဒါပေမဲ့ဒီချိန်မှာသူတို့ကို9နိုင်ငံပေးပြီးတော့တဝက်လည်းထပ်ပေးတယ် 9.5 နေရာပြီးလိုက်တယ်ဆိုတော့အာဖရိကက 9.5 ရတယ်သူရဲ့ပြိုင်ပွဲဝင်အသင်းယူတကွာ53ခြေစပွဲကတာပြီးတော့မှကွန်ကာကတ်ဆိုမို့လို့မြောက်အမေရိကတိုက်ကအရှင်၃နိုင်ငံကိုဖယ်လိုက်ဂျန်နဲ့နေရာအတွက်၃နေရာခြေစပွဲအောင်ဝင်ပြီးတယ်ပြီးတော့မှပလေးအော့အတွက်၂နေရာထပ်ပြီးတော့သူတို့ကပြိုင်ပွဲဝင်အသင်း32သင်းရှိတယ်ပြီးတော့မှတောင်အမေရိကတိုက်ကအသင်း10သင်းပဲရှိတယ်အရင်က 4.5 နေရာပြီးတယ်6.5 နေရာသူတို့၂နေရာတိုးပြီးလိုက်တယ်ဆိုတော့သူတို့ကပြိုင်ပွဲဝင်အသင်း10သင်းပဲရှိပြီးတော့တောင်အမေရိကစုံကားတော့ဒါအစိုးဆုံးပေါ့လေ2023စက်တင်ဘာလရဲ့ခြေစပွဲစကသူတို့ကအစောဆုံးခြေစပွဲစကန်နဲ့ဒါသူတို့နောက်ဆုံးပြီးမှာတော့2025စက်တင်ဘာမှာသူတို့ qualify ပြီးမှာနှစ်နှစ်ကမှာပြီးတော့မှသမုတ်တရားပိုင်းဆိုမှာပြိုင်ပွဲဝင်အသင်း17သင်းပဲရှိတယ်ကျွန်တော်ဘယ်တော့မှနယူးဇီလန်ကိုမမြင်ရဘူးနယူးဇီလန်ကိုကျွန်တော်နောက်ဆုံးမြင်ခဲ့ရတာက2010ကမ္ဘာ့ဖလားပွဲမှာအဲတုန်းကတွေ့ခဲ့တာအရင်တော့ကဩစတြေးလျကသမုတ်တရားပိုင်းဆိုနဲ့1990ကျော်တုန်းကပါဘူးတယ်ဒါပေမဲ့96မှာတော့သူကအာရှဘက်ကိုရောက်သွားပြီဆိုတော့နယူးဇီလန်ကတနေရာစချပေါက်ရမယ်သူခြေစပွဲအောင်မှုများပြပြီးတော့နောက်ထပ်နေရာဝက်တနေရာရမယ်ပြီးတော့မှဥရောပဘောလုံးပွဲချုပ်ကပြီးခဲ့တဲ့ခေါက်က 13.5 နေရာအခု16နေရာပဲပြီးတယ်ဆိုဥရောပကတော့နည်းနည်းတော့နေအမှန်တကယ်လေဥရောပကိုတိုးပေးတယ်နော်ဟုတ်လားအာဖရိကကို9နေရာပြီးရစားအာဖရိကကို10နေရာပြီးပြီးတော့ဥရောပကိုတနေရာထပ်ပြီးဥရောပ18ပေါ့ဆိုဥရောပပို့ပြီးတော့ပိုကောင်းတဲ့အသင်းတွေပါတယ်ဒါကတော့အခုပေါ့လေဆိုတော့အင်ရှင်က3သင်းခြေစပွဲအောင်လာမယ့်အသင်းက45နိုင်ငံရှိမယ်အမှ48နိုင်ငံပေါ့လေဆိုတော့ခြေစပွဲအောင်မှာက42နိုင်ငံပလေးအော6နေရာရှိတယ်တဝက်တဝက်တဝက်နဲ့6ခုကနေ3သင်းတက်မယ်ပြီးတော့အင်ရှင်3သင်းနဲ့သူတို့48သင်းဖြစ်မယ်ဆိုတော့ format ကတော့ရှင်းတယ်ကျွန်တော်2026ကမ္ဘာ့ဖလားပြိုင်ပွဲရဲ့ကျင်းပမယ့်ပြိုင်ပွဲကြီးပေါ့လေဒီကမ္ဘာ့ဖလားပြိုင်ပွဲကြီးမှာမက္ကဆီကိုကဆိုရင်မက္ကဆီကိုစီးတီးသူတို့အိမ်ကွင်းအဖြစ်မက္ကဆီကိုစီးတီးအိမ်ကွင်းအဖြစ်ကျင်းပခွင့်ရပြီးတော့မှမွန်ထရီရီဆိုတဲ့အသင်းကတကယ်တောင်နေကြားထဲမှာရှိတဲ့ကိုတော်တော်လေးမိုက်တယ်အမေရိကန်မှာဆိုကျွန်တော်နာမည်ကြီးတဲ့ထဲမှာနယူးဂျာစီမှာရှိတဲ့မက်လိုက်စတေဒီယံအဲကောင်ကကမ္ဘာ့ဖလားဖိုင်နယ်ကမ်းမဲ့ကွင်းပြီးတော့မှဒဲလတ်မှာရှိတဲ့ AT&T စတေဒီယံဆိုရှိတဲ့ပေးသက် 8,000 ရှိတယ်ဖိုင်နယ်ကမ်းမဲ့ကွင်းကပေးသက် 12,500 ရှိတယ်အဲ့ဒါကကိုဗာအမေရိကမဂျိုရီပွဲတွေကန်တာဖြစ်ပြီးတော့မှ Kansas City ရဲ့အိမ်ကွင်းဖြစ်တဲ့ Kansas City ကွင်းပေါ့လေအဲ့ကွင်းလည်းရှိတယ်အဲ့ကောင်တော့9,000ကျော်ရှိပြီးတော့ Houston က Energy Stadium ရဲ့ Atlanta မှာရှိတဲ့ Mercedes-Benz 9,100ရှိတဲ့ဒီကွင်းက share ပဲပြီးတော့မှကျွန်တော်တို့ LA မှာရှိတဲ့ LA Rams ရဲ့အိမ်ကွင်းပေါ့လေ Stan Kroenke ပိုင်တဲ့ SoFi Stadium သူကတော့9,000တကယ် modern ပဲပြီးတော့မှကျွန်တော်တို့ Philadelphia မှာရှိတဲ့ Philadelphia Stadium Lincoln Field ဆိုတဲ့ Stadium ရှိတဲ့6,900ရှိပြီးတော့ကျွန်တော်တို့တခြားပွဲတွေမှာ Seattle မှာLumen Field ဆိုတာရှိတယ်နောက်ခု Levi's Stadium ရှိတယ် San Francisco မှာ Levi's Stadium ရှိတယ်ပြီးတော့ Gillette Stadium ဆိုတာရှိတယ် Boston မှာရှိပြီးတော့ Harbor Stadium 6000ကျော် Miami မှာရှိတယ် American ကွင်းတွေကတော်တော်ကောင်းတယ် Canada မှာဆို Vancouver ကကွင်းပေါ့လေ BC ဆိုတဲ့ကွင်းတစ်ကွင်းရယ် Toronto ကBMO ဆိုတဲ့ကွင်းတစ်ကွင်းရှိတယ်အဲကနေဒါကွင်းတစ်ကွင်းကတကွင်းက9000ကျော်ရှိတယ်တကွင်းက3000ရှိတယ်မက္ကဆီကိုကွင်းတွေကတော့အများအပြားသူတို့က9000ပတ်ဝန်းကျင်နဲ့များတယ်ဒါတကယ် main ကွင်းကြီးကတော့မက္ကဆီကိုစီးတီးကကွင်းရ8000ကျော်ရှိတယ်8000အဲကွင်းကအများဆုံးပဲဒါက FIFA World Cup မှာအရင်တော့ကကျင်းပတဲ့အချိန်ကြီးပြိုင်ပွဲအရေးတွန်းအပြောင်းလဲဒီပေါ့လေဆိုတော့ဒီချိန်မှာအသင်းကြီးတွေတိုးသွားတယ်ဆိုတော့အာရှဆိုတော့နောက်ဆုံးဆင့်ကိုရောက်ပြီအဲ့နောက်ဆုံးဆင့်မှာပြိုင်ပွဲဝင် group က3 group ပဲရှိတယ်6အဆုနဲ့18သင်းရှိတယ်အဲ့ဒါကိုပထမဒုတိယပထမဒုတိယဆိုတော့သူတို့က6နေရာတက်သွားမယ်ဂျန်နဲ့2နေရာအတွက်ခုနပြောတဲ့အသင်းကြီး play off ကံတသင်းတသင်းတသင်းအဲ့မှာ play off 2နေရာထက်ထွက်လာမယ်နောက်ဂျန်နဲ့တသင်းကဟိုးဘက်တစ်စုံထက်ကံမယ်ဆိုတော့အာရှတော့သူရဲ့ plan ပေါ့လေဒါကတော့အခု FIFA World Cup နဲ့ပတ်သက်တဲ့အကြောင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်